မျိုးရှိရင်ကြည်ပါတော့လေလူဘဝကိုပိုင်ဆိုင်တဲ့ကဆွေးမြည်တဲ့တန်စီများနဲ့ငါဘဝကခိတ္တနာကိုများသင်ခွင့်ငါများရဲ့နာကိုများပို့အစားလေးကိုပြန်သွားလိုက်အစားလေးပထမအလွာလေးပြန်ဆိုလိုက်နော်မပြီးသွားပြီပဲဘာမပြောနဲ့နာလေရာရှိအိမ်အတိတ်ကနန်းတော့လေပြန်ကလေးလို့မကြည့်နဲ့လူရှိနေလို့ငါဘမုံနဲ့မုံတိုင်းနဲ့ပါလေကွာအပြောဆိုတော့တနေ့မှမရှိတော့ဘူးဟောအဲ့ပြောပါအေးလေမုံနိုင်နဲ့မုံနိုင်နဲ့မအပြောဆိုတော့တနေ့မှမရှိတော့ဘူးဘောသက်ကုန်လူလမ်းပြောလိုက်ဘောသက်ကုန်လေပြန်ကလေးလို့မကြည့်နဲ့ဒီရင်ကိုစွန့်လို့ထားခဲ့လေမင်းကအပေါ်ခံဆောင်အချစ်နဲ့လေသာနှမြရဲ့တနေ့ဝေးလေးမယ်ငါဘဝမှာမင်းကိုအချစ်ဆုံးမယ်ကောင်းလို့နေမယ်မင်းဘဝလာပြောနေရင်ပြီးရောလာတာအဖြစ်ကအချစ်စစ်ပါချိန်တော်မထားရဲ့ချိန်တော်မထားရဲ့တိတ်တကိုးလုံးကမရဘူးလားတော့ငါအပြည့်ရအချစ်စစ်ပါငါဟာအဖြစ်ကကျစ်စစ်ပါငါကမဟုတ်ဘူးဟုတ်အဲ့ပဲအဲ့ရအရှိရကြိုးပြီးငါဟာနော်ငါဟာအတုံးလက်ပြန်ချိန်တော်မထားရဲ့တိတ်တကိုးလုံးဟုတ်လားလောခွဲပေးဖို့ငါဘုံမပြောရတဲ့မင်းအကြောင်းမဲ့ငါဘုံမရောက်အောင်မမင်းရဲ့ဘဝမှာအချစ်ဆိုရလာရတော့ခါမမင်းဘဝမှာဟိုတနေ့တော့ခါမှာမင်းဘဝမှာတနေ့တော့ခါမှာမင်းဘဝဟာလားဟာမဟုတ်ဘူး အချစ်ရွယ်ကိုနီတော့မင်းပြောတဲ့ဟာထင်းနေတယ်မဟုတ်ဘူးမပျော်ရွှင်နေလို့မင်းငါကြည့်နေတယ်ယူမှုချစ်တယ်ကျင်းလိုက်နေကွဲပါနော်အချလေးပါညဆွမ်းလားပထမခေါက်လို့ပဲဆိုသွားမပြင်းနဲ့အဲ့မဲရိုယူဟုတ်တယ်မရအဲ့ဒီဒါနားဆွဲတာမင်းအတန်နဲ့ဒီမဲရိုတိုင်းပဲဆိုရမယ်အဲ့တော့မလားနော်ပထမတော့ဆိုရတာပထမတိုင်းနဲ့ဟုတ်ဘုရားတော့တော့ရအောင်အဝေးဟုတ်တယ်အစိမ်းရောအဲ့လိုလို့မရအောင်တော့သူ့တိုင်းဆိုပဲအမုန်းကြိုးရိချီနောင်ရတဲ့ အချစ်လမ်းဝဲမအပြုံးနဲ့ကျန်လူအစင်းရင်ရောင်ချဲတဲ့မြေမုံနဲ့အာရီနဲ့မင်းရဲ့ဘဝမှာအချစ်စူရာကစားနေရပျော်ရွှင်ဆက်ဆိုတာလူအစုံအကုန်မင်းဘဝမှာပဲဝင်ဆိုလိုက်တနေ့တော့ကမှာမင်းဘဝနော်ဟေးမင်းဘဝမှာအချင်းရွယ်ကိုလိုက်ပြောင်းလေလိမ့်မယ်တနေ့တော့အခါမှာမင်းဘဝဟာရွှေနောင်နာနဲ့အချစ်စစ်ပြန်ဟေးမှားလေဟာဖြင့်မင်းဘဝမှာရှိရမှာမလားတော့ဟုတ်ဘူးနောက်ကမှာငါပြောတယ်ဟိုဒီအချိန်ရွယ်လိုက်ကိုယူလာတယ်တနေ့တော့ကနေဖားလိုက်ဟုတ်တယ်တနေ့တော့ကနေမင်းဖားလိုက်ဟာယူမှုချစ်တဲ့အသေးကိုမခွေရဘူးအချင်းရွယ်ကိုလိုက်ပြောင်းလေလိမ့်မယ်တနေ့တော့အခါမှာမင်းဘဝမှာရွှေနောင်နာမကောင်းပြောင်းလာလူအမီရမဆန်ဆန်လုံးတည်တည်ဒီကပြောနေလို့တွေ့ပြီအိုဝင်း
မြို့ရန်ကုန်ပိုင်းနော်ဟိုဝေးကမုံမြို့တဲ့အားလေးပဲပြင်မယ် နော် ပညာရှာကြောဖို့အိမ်ငယ်အဟောင်းကလေးစီလွယ်ပြပြလမ်းမို့တရားချင်းရောက်လေလေဘဝတစ်ချီများနဲ့ကျွန်တော်ဘဝပြိုနေပြီကန်စားတာကျွန်တော်ရဲ့မွေးမြစ်ပြန်ငယ်နေမာဒီအမေနဲ့တောင်းလို့လူဒီပါမ အေးဘာရရရ အပိုင်လေးကိုမြုံနေဘာလာကြည့်ရောကျွန်တော်ရဲ့မွေးမြစ်ပြန်ငယ်နေပါဒီအမေနဲ့တောင်းလို့လူဒီပါမဒီတအနုပညာ ဘယ်ကိုစွတ်စွတ်ရမပြီးနေလဲ ခုနလည်းပြောပြီးနှစ်ခါရှိပြီနေပြောတာ အော်နှစ်ထပ်ရှိမှမှတ်မိတဲ့ကိစ္စစကားပုံတော့ရှိတယ် သိပါတယ်အဲ့လောက် ငါအခုပြောပြီးမေ့ပါ အဲ့တော့